ပြေသွားဖို့အတွက်မိတ်ကပ်လေးစလိုက်ပါပြီ။ကော့စမက်တစ်တွေကိုစတပ်အများကြီးလေးလေးမရှိတဲ့အတွက်ကြောင့်မလို့အောက်ခံအနေနဲ့ရှင်းဆောင်လက်ပတ်ခြေလေးကိုလေးပြီးတော့ပြီးရင်တော့မိတ်ကပ်လေးအုပ်လိုက်ပါတယ်။ ပြီးသွားရင်တော့အိုင်လိုင်နာလေးဆွဲပါတယ်။နှာခမ်းလေးဆိုပြီးသွားပြီဆိုလို့ရှိရင်တော့မိတ်ကပ်လင်းချေခြင်းပိုင်းကပြီးသွားပါပြီ။ အင်ဂျီလေးနေပါတယ်။အင်ဂျီလေးကိုပြီးတော့ချူလေးပြန်လာပါပြီ။မင်္ဂလာလေးပြီးသွားပြီ။အင်ဂျီလေးလည်းပြီးသွားပြီ။ခေါင်းလေးပြီးသွားပြီဆိုရင်တော့လူပွဲလေးကိုသွားဖို့ပဲကျမတို့လည်း ပေးရတယ်တကယ်များအောင်မှာဆိုတော့နဂတ်လေးဘူးနေပါတယ်။နဂတ်ကိုတော့ချစ်ရတဲ့အန်တီမိုးကစပွန်ဆာလုပ်ထားပါတယ်။မေရာဆွဲပြီးလေးဆွဲပြီးသွားရင်တော့ I'm ready to go. သမင်းရဲ့ဟင်းရတော့အဆုံးပါပဲ။ကျတာရဲချင်းတော့ရွှေစုံကျော်ပေကလာဟင်းအမဲသာဝတ္တာ ငါဖဲအီလေးရေကျွေးပါတယ်ပြီးတော့အေးတိုက်တယ်ရေခဲရေတွေအချို့ပွဲတွေအများကြီးတဝိုင်သုံးဆောင်ပြီးရနောက်မှာတော့နန်းလေးတစ်ခုကိုဝင်ပြီးတော့ဓာတ်ပုံလေးတွေအများကြီးဖိုတိုရှုလုပ်ခဲ့ပါတယ်။နောက်ထပ်မှာလည်းအခုလိုမျိုး lifestyle vlog လေးတွေ daily vlog လေးတွေကိုအများကြီးများကြီးလိုက်ကူးပြီးတော့တင်ဆက်သွားမှာမလို့ subscribe နဲ့ follow လေးလုပ်ပေးခဲ့ပါဦး。Thanks a million for watching my video till the end.